ရှိတယ်ပြီးလို့ရှိရင်သူကဒီလိုက်စာမှာပါရှိတယ်မြင်းကြီးနားမှာပါရှိဘယ်မှာပါရှိလဲဆိုတော့သူတို့အရေးပါတဲ့စီးရေးပြတ်မှတ်တွေကိုသူကမှတ်ပုံတင်ထားပြီးသားတော့ရှိပြောပြပြီဒါပေမဲ့မီးပြတ်နေလို့ခလုံးမနေရသေးဘူးမီးပြတ်နေခလုံးနေလို့အဲ့လိုမျိုးမင်းမလို့ပြောတယ်မီးပြတ်နေခလုံးနေလို့မရဘူးလေခင်ဗျာမီးပြတ်နေဘယ်လိုသားနှိပ်လို့ပေါ့အခုချိန်မှာတော့တက်ကတော့လောလောဆယ်ဟိုတက်ကရှုံးတယ်အများကြီးရှုံးတယ်ဘယ်တော့ဖြစ်ဖြစ်ရှုံးတယ်ဟယ်လိုအားလုံးမင်္ဂလာပါထုံးစံနေကျွန်တော်ကတော့ဒေးဗစ်ပါကဲဟိုတာကျွန်တော်ဒီနေ့ကတော့မတ်လ10ရက်နေ့ကျွန်တော်တို့ကထုံးစံနေပဲနောက်ပါဗီဒီယိုဖိုင်လေးမလိုက်ကျွန်တော်တရင်ကောင်းလေးတွေစပြီးတော့ပြောရမယ်ဆိုကျွန်တော်မနေ့ကတနေသေးတယ်ခေတ္တကပေါ်ပြချက်အရဆိုရင်တော့စစ်ခွေးကောင်ကြီး16ကောင်တော့ကျွန်တော်မွားဖြစ်သွားပြီးတော့ပါကချင်ပြည်နယ်စွန်ပရာပုံမှာတော့73လက်နက်ချအညံ့ခံရတော့ကျွန်တော်ခေတ္တကပေါ်ပြထားလိုက်ဆိုတော့ကျွန်တော်ဒီနေ့နောက်မှာတရင်ကောင်းလေးတွေကတော့လင်းကားဖို့လို့ရှိပါတယ်အဲ့တော့ပရမောဆုံးတရင်ကောင်းလေးတို့ကတော့မင်းညာ breaking news ဆိုရင်ကျွန်တော်တက်လာတော့ပါနှစ်ပတ်ကြာတိုက်ခိုက်ပြီးတဲ့နောက်မှာဖားကန်တာမခါမှာရှိတဲ့စစ်ကောင်စီစကန်းကုန်းကို KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တွေကအပြစ်သက်သိမ်းပိုက်ရရှိလိုက်ပါဆိုကျွန်တော်မင်းညာ KIA ကထုတ်ပြန်ထားပါတယ်အဲ့တော့လုံးလုံးစင်မှာတော့စကန်းကုန်းကိုကျွန်တော်တို့ဘက်ကရှားပြီးသွားပြီးညရှင်းနိုင်အကျော်လုံးမှာမင်းညညရှင်းနိုင်အကျော်လုံးမှာကျွန်တော်တို့ဘက်ကသိမ်းပိုက်နေတာအခုတော့နေမင်းရှင်းလင်းမှုတွေလုပ်နေပါတယ်အဲ့တော့သူတို့ဘက်ကတော့လင်းရင်နဲ့ကျွန်တော်ညပဲပြန်လာပြီးတော့ဘုံချင်းမလားတော့မသိပါဘူးလေအဲ့တော့ကျွန်တော်တို့ဘက်ကတော့လုံးလုံးစင်မှာတော့အယောက်20ကျော်လောက်ကတော့ဒဏ်ရရှိထားပါတယ်ဆိုပြီးတော့နေဆက်သူတို့ကကျွန်တော်ပြောပြထားပါတယ်ဆိုတော့ဒါကတော့ပထမအောင်ဆုံးတရင်ကောင်းလေးတစ်ပုတ်ပါအဲ့တော့ဒုတိယတရင်ကောင်းကကျွန်တော်မင်းရဖန်မြို့မှာရှိတဲ့တပ်မ20နှစ်ကစစ်သားတွေဝင်စစ်ကုံစီဘက်ကရခိုင်ရီ3စီးနဲ့ခေါင်းထုတ်ခေါင်းပြန်ကျွန်တော်မြောက်ပြည်နယ်ဘက်ကိုပို့ဆောင်နေပါလေဆိုတော့ကကျွန်တော်ပေးနာမှာဓာတ်ပုံလေးတရင်လေးကျွန်တော်ခြားပေးတာပါတယ်အဲ့တော့မင်းရဒီကောင်းလေးလင်းရင်ဘွားခြားပြည်နယ်စစ်သားတွေအကုန်လုံးကလည်းမြောက်ပြည်မှာကျွန်တော်တော်တော်လေးကိုအသေးပြောက်တွေများပါလေဆိုတော့ကရခိုင်ရီဘွားစီစဉ်ချင်းပါပဲငရေပြူခုံစင်းဝါးတွေစစ်ကွေးတွေအကြောင်းလေးပါပဲအဲ့တော့ဒါကျွန်တော်နောက်ထပ်တရင်တစ်ခုကတော့မင်းရလှိုင်းရင်ဘွား breaking news ဆိုကျွန်တော်တင်ထားတာပါလိုင်ဇန်ဌာနချုပ်ကိုလည်းချင်းချောင်းနိုင်ဒီခရာတောင်စစ်ကောင်တီစကံကိုမနေ့ကညကျွန်တော်တို့ KIA ကတိမ့်ပိုက်လိုက်နေပါပြီကျွန်တော်ထုတ်ပြန်ထားပါတယ်အဲ့တော့၎င်းစကံကလည်း KIA ဘူတင်တန်းချောင်းဟိုတစ်ခေါက်ကလည်းနဲ့ချင်းနဲ့ပြစ်ခတ်ခဲ့တဲ့စကံမှာဆိုရင်ကျွန်တော်တို့ဘုံမူကြီးနော်ဘူးကပြောပြထားပါတယ်အဲ့တော့ဒါကတော့လှိုင်းရင်ဖို့ဖော်ပြထားတာပါထို့သူပဲမင်းအောင်လည်းစီခွတ်တက်ကဘလောင်းတီချုံတက်ပြစ်နေလေဆိုကျွန်တော်တသားတွေရဲ့ဇနီးနေမယားများကိုစစ်မျက်နှာပြင်တွေနဲ့အခုအပြစ်အတုံးချနေအောင်တွေးရပါတယ်ဆိုတော့ကျွန်တော်ဘေးနားမှာဓာတ်ပုံလေးတွေခြာပေးတာပါတယ်အဲ့တော့စီခွေးမယားတွေကတော့ဟိုတုန်းကတော့ပြေမှုဆုံးမှာပေါ်ရတယ်အခုဆိုရင်တော့ကျွန်တော်တို့ကိုယ်တိုင်ကငရဲပြည်ကိုတို့ရောက်ကြရင်တို့တို့သွားဖို့ပြင်ဆင်နေအောင်ကျွန်တော်တို့ဘက်ကတွေ့ရပါတယ်အဲ့တော့နောက်ထပ်တင်ကောင်းလေးဒီဘက်ကတော့မနေ့ကဒီကျွန်တော်တို့မနေ့ခွန်နိုင်45မိနစ်လောက်မှာကျွန်တော်စကိုင်းတိုင်းရွာတိကြီးစခန်းကကင်းပတ်ခဲ့တဲ့ကားကိုတိုက်ခိုက်ရမှာတဲ့ရဲတုံးပြစ်ခတ်ခံပြီးတော့ဘုံအားပဲဖြစ်သွားပါဆိုကျွန်တော်တင်ကောင်းလေးဒီဘက်ပါပဲအဲ့တော့နောက်ဆုံးပြီးတင်ကောင်းလေးဒီဘက်ကတော့မနေ့ကဒီကျွန်တော်မြားပြည်တင်ကန်းညင်တော်တိုက်ပွဲမှာတဲ့ဒဏ်ရနေစစ်ခွေးတွေကိုဖောကား3စီးနဲ့ကလေးဆင်းရုံကိုမနေ့ကနေ့လည်ကလာရောက်ပို့ဆောင်သွားကြအောင်ကျွန်တော်တို့တရင်ရရှိပါတယ်စစ်သားအကြီးအကျယ်များနေသောကြောင့်အရက်ဖက်ဆေးရုံကဆရာဝန်တင်နာမှုဆရာများပါဆစ်ဆေးရုံခေါ်ရပါဆိုတော့ကျွန်တော်တို့တော်လေးကိုဘယ်လိုပြောမလဲစစ်ခွေးတွေဒီအပိုင်းတွေမှာအချာချုံးနေတော်လေးကိုများနေပါဆိုတော့ကျွန်တော်ဒီနေ့မနက်ပိုင်းလေးရတော့ဒီကိစ္စလေးနဲ့တရင်ကောင်းလေးတွေကျွန်တော်တင်ဆက်ပေးလိုက်ဆိုကျွန်တော်နောက်မှာပထမဆုံးကြည့်ရမယ့်ဗီဒီယိုခိုင်းလေးကမနေ့ကဒီကျွန်တော်ဘောမအောက်တန်းစားတွေပင်ပင်းညင်းနေတင်ငန်းညင်းတော့ခမာရ355ချာချုံးသွားတဲ့ဗီဒီယိုခိုင်းလေးကိုခစ်တက်ကကျွန်တော်တင်ထားပါတယ်ကျွန်တော်ဆက်ပြီးတော့ကြည့်လိုက်အောင်အမတ်တော့ခမာတော့ချင်းမြန်တက်ရင်နဲ့အရာရှိရိတ်တာတဲ့ကျိုးတချော့တော့ကြာသေးပါဆိုဘုံမှာကားရောမလာကြည့်နော်တော့ဖိပိတ်ကြီးမယ်တော့ကေအန်ယူကေအန်ဒီတိုက်ခိုက်ပင်ပတ်ပြီးဆူမလာပြီနော်တင်ပိတ်ကေခမာနော်အော်အရာရှိရိတ်တာဘာလို့ဒါတော့ကျွန်တော်ရှောင်းနေအိုးထုတ်လေးခွေအိုးထုတ်ဒီမှာဘုံကတော့မယ်ဟိုအရှိမရှိဆက်ပြီးတော့ဘာကြီးဆက်ဖြစ်မကြည့်အောင်ဒါတော့တို့လိန်နဲ့လာဖြစ်သွားတယ်ပြီးတော့ကျော်တွေတီတွေ့မှုဖြစ်တယ်ဗောနော်那就那咋也沒去過。對。啊。好,你幫我。啊,爸也弄好呢。對,等一地問題,爸也弄好,弄好。啊。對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 啊。東貴呢喏爸東貴呢喏爸寶貝還上來哦 OK 到我的時候還包你哦乖哦乖哦丟了丟哈丟過去 OK 那我到達利亞တော့မင်းတို့ခိုးရက်ကွက်ကခမရ350ကမကြတင်းပေါ့ဆိုကျွန်တော်တို့အခုချိန်ဒီကိုဖိပိတ်နေတဲ့ဘုံမအောက်တန်းစားနေမြင်အောင်လို့မနေ့ကဒါကျွန်တော်တို့
ခေတ်သစ်ကတင်ထားတဲ့ဗီဒီယိုဖမ်းလို့ကျွန်တော်ပြန်ပြီးတော့ share ပြီးရဲဆိုတော့ကျွန်တော်အရန်ကိုချစ်ဖို့ကောင်းပါတယ်ကျွန်တော်ညီကိုလေးဘောင်းမီရဲ့အောက်ကအကွဲနဲ့လက်ကဗီဒီယိုဆေးပြီးတော့အဘသားရဲ့အဖြစ်ကိုတရုတ်ဖော်ပြနေရဆိုတော့ကျွန်တော်နောက်မှာဟိုဘက်ရောက်ကဘောမအော်တန်းစားကြုံဝင်မြင်ဒီနေ့မနေ့ကကျွန်တော်ရှေ့မှာစောစောကကြီးခဲ့တဲ့ခေတ်သစ်ကတင်ပေးခဲ့တယ်ခမရ355ကျွန်တော်ဆော့ဖြစ်တဲ့ဗီဒီယိုဖမ်းလေးတက်လဲတက်လာအောင်မနေ့ကညကဒီဖိပိတ်ညင်နေဒီနေ့လည်းကြာကြောက်လေးတန်းပြောင်းပြီးတော့နောက်မှာခမရ355လုံးလုံးရရကြာသွားပါပြီဆိုပြီးတော့ဟိုဘက်ရောက်ကဘောမတွေသူဘလို့တွေဖယ်ထားဆိုကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ညာဒီဆောင် KAI ရဲ့ဒီအပိုင်းမှာတိုက်ပွဲတွေကသူကလည်းဒီလိုင်ဇာနာစခန်းတွေပေါ့ဗျာသူလိုင်ဇာကိုချိတ်ချောက်ထားနိုင်တဲ့တက်မတော်ရဲ့စခန်းတွေမှာတမယောက်သူအရအောင်တိမ့်တာပေါ့ဆိုတော့နောက်ပိုင်းတက်ကနောက်ပိုင်းကျတော့လိုင်ဇာနာစခန်းတွေကို KAI ပြန်ရသွားလဲတက်ကတိမ့်ပြီးတော့ယူဆိုင်မှာမဟုတ်ဘူးဘာလို့လဲဆိုတော့အရင်မကြည့်တော့သူတို့အတွက်တက်ဟာရခင်တော့ကဒုံးကတော့တက်စခန်းတွေကပြန့်ကျဲပြီးတော့ထားပါတော့ရန်သူနယ်မြေနဲ့အနီးဆုံးနေရာရဲ့ကုန်းကုန်းတွေမှာတောင်ကောက်တောက်ကုန်းတွေမှာသူကစခန်းချပြီးတော့ခေဟောင်းပေါ့နော်ခေဟောင်းစတိုင်ကစခန်းချပြီးတော့သူကအဲ့မှာစက်သား50ယောက်အယောက်20လောက်ထားပြီးတော့ကင်းထောက်တဲ့ပုံစံစောင့်ကြည့်လေ့လာတယ်ပေါ့အခုနောက်ပိုင်းတက်ကအဲ့လိုမတော်တော့ပြောင်းပါလေချောင်းရံတွေပါရှိတာလေချောင်းရံစနစ်တွေပါကာဝေးစနစ်တွေရှိတော့ရှိတယ်ပြီးလို့ရှိရင်သူကဒီလိုင်ဇာမှာပါရှိတယ်မြင်းကြီးနားမှာပါရှိဘယ်မှာပါရှိလဲဆိုတော့သူတို့ရဲ့အရေးပါတဲ့စီးရေးပြတ်မှတ်တွေကိုသူကမှတ်ပုံတင်ထားပြီးသားတော့ရှိပြောပြပြီဒါပေမဲ့မီးပြတ်နေလို့ခလုံးမနေရသေးဘူးမီးပြတ်နေခလုံးနေလို့အဲ့လိုမျိုးမင်းမလို့ပြောတယ်မီးပြတ်နေခလုံးနေလို့မရဘူးခင်ဗျာမီးပြတ်နေဘယ်လိုသားနှိပ်လို့ပေါ့နော်မီးပြတ်နေလို့ပါကျန်အောင်ပေါ့ခလုတ်ကနှိပ်လို့မရအောင်ပေါ့မီးပြတ်နေလို့နောက်တော့ခလုတ်ကနှိပ်မလို့ရှာတာဘယ်နဲ့ remove ဘယ်နဲ့ရောက်တော့မသိဘူးပေါ့နော်။နော်တကယ်မှတ်ပုံတကယ်တင်တာပေါ့ဆောက်ရှင်းတကယ်မှတ်ပုံလည်းကျွန်တော်သိတယ်။ဒါပေမဲ့မီးပြတ်နေလို့လားခလုတ်ပြောင်းနေလားကျွန်တော်မသိဘူး။နော်ဆိုတော့အခုချိန်မှာတော့တက်ကတော့လောလောဆယ်တက်ကရှုံးတယ်။အများကြီးရှုံးတယ်။ဘယ်တော့ဖြစ်ဖြစ်ရှုံးတယ်။တိုက်တဲ့ချိန်ပြီးရှုံးတယ်။ဘလောက်ပဲဖြစ်ဖြစ်ရှုံးတယ်။ကျွန်တော်ကချင်ကိစ္စပြီးတော့တင်ငန်းကြီးတော်ကိစ္စလည်းကျွန်တော်ပြောရမှာပေါ့။တင်ငန်းကြီးတော်ကိစ္စလည်းတော်တော်လေးတော့ဟို395ပေါ့395တော့ကြာသွားပြီဆိုတော့ဒီနေ့ကတော့ဝယ်မခံလို့မရတော့ကြာသွားပြီဆိုတော့တိကျဘာလို့ဆိုတော့ကျွန်တော်တို့ဒီနေ့မနေ့အထီအောင်တချို့တွေကညင်းနေသေးတယ်395မကြသေးပါဘူးလို့ခန့်ချနေရပြီပေါ့ဘာဖြစ်လဲညာဖြစ်တာတက်ကတက်ဘက်ကစော်နေလေကြီးနဲ့ဘလို့ပြစ်နေပြီဟိုလိုပြစ်နေပြီဒီလိုပြစ်နေပြီအဲ့လက်နဲ့တွေကပြတယ်လက်နဲ့တွေအတုတွေပါလို့ဆိုတော့တက်မတော်ကြားတယ်နော်ထောက်ခံသူများတော့မဟုတ်တက်မတော်ပဲတက်မတော်အလွန်ကျွန်ထောက်ခံသူများပေါ့ဘောမသူများအဲ့လိုပဲပြောချင်တယ်တက်မတော်ပုံမှန်ထောက်ခံသူတွေကကျတော့အချိန်နေမှန်နားလေတယ်မရဘူးငါတို့ပဲငါတို့အဖာမှန်တယ်ဆိုတဲ့လူအုပ်စုကတော့တသက်တစုရှိတယ်အဲ့တစုကတသက်ရှိတယ်အလွန်ကျွန်မှားတာပေါ့တချို့ကျွန်တော်မိတ်ဆွေတချို့အောင်ပြောတယ်ဘောအလွန်ကြုံမအုပ်စုဆိုတော့ပြောတယ်ရိုးရိုးမလို့ရပါတယ်ဘောအလွန်ကြုံမကြတော့တော်တော်ဆိုးသွားတယ်ဆိုတော့ဘောအလွန်ကြုံမအုပ်စုကြတော့မရဘူးမရှုံသေးဘူးပဲငါတို့မကြဘူးမကြဘူးပဲလက်နက်တွေအာလက်နက်တွေအတုတွေပောက်ခဲရှောက်ထဲထားတာပြောလို့ရှိတယ်မဟုတ်ဘူးဗျကျွန်တော်တို့တေချာ355 355ကိုတက်ကဆုတ်ပေးလိုက်ရတယ်ဆိုတော့ကျွန်တော်တို့အတိအကျဗီဒီယိုဖိုင်ထောက်ထားတဲ့တေချာမြင်ထားတာပြီးတော့နေမြည်တဲ့နေ့တွေရှေ့ရ355ဆုတ်ပေးလိုက်ရပြီဆုတ်နော်အဲ့တော့ဒီနေ့ကတော့သူဝမခံလို့မရတော့ဘူးခစ်တက်ကလည်းကျွန်တော်ဗီဒီယိုဖိုင်တက်လာတယ်395တွေကိုကျွန်တော်တို့ကတော့ရှေ့မှာကျွန်တော်ကြည့်ခဲ့တဲ့ဗီဒီယိုဖိုင်ဆိုတော့ကတကောင်းလေးဗီဒီယိုဖိုင်တက်တဲ့မတင်မချင်းကိုတကောင်းလေးဘက်ကဖိပိတ်ညင်းနေဆိုတော့ဘောအလွန်ကျွမ်းမတဲ့အထဲမှာတော့သူကလည်းပါတယ်တော့ဒါအောင်ရှာရမ်းရမ်းပြီးတော့ဘောအလွန်ကျွမ်းမတဲ့လူတွေကတော့လက်မခံနိုင်ဘူးဆိုတော့ကပြောချင်တာကတော့အောင်မင်းတို့ဘာလို့ပြောချင်တာပေါ့နော်အောင်မင်းအောက်တန်းစားကိုကျွန်တော်လိုင်းပေါ်မှာပေသောခိုင်ပြီးသူကတော့ဖိပိတ်ညင်းနေဆိုတော့ကျွန်တော်ဒီနေ့နောက်မှာနောက်ဆုံးတစ်ပုတ်နဲ့ကျွန်တော်ဘိုးကြီးနေမျိုးစဉ်ပြပြထားတဲ့ဗီဒီယိုဖိုင်လေးနဲ့ကျွန်တော်ဗီဒီယိုကလစ်ကလေးတွေကိုကျွန်တော်ချပြထားပါတယ်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာစေရမနဲ့ကွန်နက်ရှင်ခက်ခဲကြောင့်ကျွန်တော်လူတချင်းလေးပဲပြောပြစီပြီးမှဗီဒီယိုဖိုင်နဲ့ကျွန်တော်ပြောလိုတာလေးတွေကိုလေးလေးထပ်ပြောပြပါဒီအပိုင်းတော်လိုင်းအီဒီယာတီတီမှာဖက်စစ်ဖက်ကောင်စီဟာပြင်းထန်ရက်စက်တဲ့ဧကြောင်းဒီကြောင်းဒါတွေကိုအသုံးပြုပြီးတော့နောက်ဆုံးထွက်သက်ကိုဆွဲဆန့်ဖို့အင်ကုန်အားကုန်ကြိုးစားနေပေမဲ့ထိခိုက်ကြဆုံးမှုအလွန်အလွန်များနေတယ်ပါဥမာလေးပဲပြောပြရင်ကျွန်တော်မနေ့ကကျွန်တော်လို့ချီကိုလက်ခံရရှိလာတဲ့လက်နဲ့ချလာတဲ့စစ်သားတယောက်ရဲ့အပြောပြောဆိုချက်ပေါ့ပြောဆိုချက်ရဲ့ဒေသခံတော်လိုင်းတပ်တွေရဲ့ပြောဆိုချက်တွေရတကြိမ်တကြိမ်ထဲမှာပဲရဟင်းနဲ့သူတို့ဘလောက်ပဲလာစစ်ကူပို့ပို့အတုတ်လိုက်အတုတ်လိုက်60ပို့လေ50 59ရောက်ကပြေးသွားတယ်ပေါ့နော်ဘာလို့ဆိုတော့ရောက်လာကြတယ်ခေါင်းမမနဲ့တိုက်ခိုက်ဖို့ပြည်သူတိုက်ခိုက်ဖို့ကြိုးစားကြတယ်အထက်မိတ်နေရလည်းပြင်းထန်တာပေါ့မတိုက်ခိုက်ခင်မှာသူတို့ချင်းချင်းကြလည်းပြိပက္ခတွေဖြစ်ကြတယ်ဘူကြီးတွေအဲ့ဘုံမှုတွေပြန်ခံပြောတယ်အဲမလုတ်ချင်ဘူးပြန်ခံပြောတယ်မရဘူးဘုံမှုဆိုတဲ့ကောင်ကအမိတ်မဲမင်းလုတ်လုတ်ရှိသွားမင်းမသွားမင်းမသွားမယ်ဆိုတော့ဘုံမှုဘူကြီးကလည်းကြောက်ကြောက်နဲ့တုတ်တက်ခါတော့ခဲကိုပြန်ရှိတဲ့တဲ့တာမင်းကြောက်နဲ့နောက်ကိုလည်းကြောက်အောင်ရှိကိုလည်းကြောက်အောင်နောက်ဆုံးတော့ဆက်ပြောက်သွားကြတယ်အဲ့မှာဖမ်းဆီးရမိတဲ့လက်နှချရဲဘော်ကိုကျွန်တော်မေးမြန်းကြည့်ကြရထဲထဲမှာလုံးလုံးလျားလျားကိုရတယ်ဘာလို့ဆိုတော့လက်နှချဖို့ဆုံးဖြတ်လိုက်တဲ့လူကသူတကအတိခံအတိမခံတော့ဘူး။ဟာအတိမခံနိုင်မင်းတို့မှားရင်းတဲ့လူရဲ့တူတောက်အတိမခံနိုင်တာလက်နဲ့ချမယ်လို့ဆုံးဖြတ်တယ်။ဒါပေမဲ့လက်နဲ့ချမယ်ဆိုတဲ့ကောင်ကအချင်းချင်းပြန်ဆောင်ကြည့်နေတဲ့အထက်အရာရှိတော်ကသူ့ရဲ့
ခေါင်းမာတဲ့ရက်ဆက်တဲ့လူသက်သမားခိုင်းနေရောလက်ချမအုပ်စုကိုပြန်ပြီးဆောင်ပြီးဆောင်ကြည့်အချင်းကြားထဲမှာမသိမပြတ်ဖြစ်ပြီးတော့နောက်ဆုံးဘာဖြစ်လဲသူလက်လက်နဲ့ခိုင်းထားတာလက်နဲ့ချမယ်ဆိုတဲ့လူကလည်းလက်နဲ့ခိုင်းထားတာဆိုတော့လက်နဲ့ချမယ်ဆိုတဲ့လူကသူကအမှန်နဲ့တရားကိုနားလည်လာလို့လက်နဲ့ချဖို့စဉ်းစားတာဟုတ်ပါကအတိကံတိုက်မယ်ဆိုတဲ့ကောင်ကြီးကတိရစ္ဆာန်စိတ်နဲ့မိုက်ကိုကြိုးစားတာဆိုတော့အေးမင်းလက်လက်နဲ့ငါလက်လက်နဲ့ချကွာလို့သူဖြစ်ကြတယ်ဒါလားခုဖြစ်နေတဲ့ချင်းနော်အဲ့တော့ကျွန်တော်တို့ရောင်နီကအလုံးလုံးကြီးကိုမြင်စပြူလာပြီဖြစ်တယ်။မိတို့ပင်ဆိုပြီးစကားမူလက်ရှိဖက်စစ်အကြမ်းဖက်မင်းအောင်လှိုင်ဟာလွန်စွာရုပ်ကန်းနဲ့နောက်ဆုံးသောသူ့ရဲ့ထက်သက်အတွက်ဝစီပိတ်ဆရာတော်လိုဆရာတော်ကဲ့သို့အမိခံထားတဲ့အရေးချုံလူသက်သမားကောင်းကြီးရဲ့အမိနေကိုညွှန်ကြားမှုတွေနားခံပြီးပြည်သူကိုအဆုံးစုံထိရက်ဆက်စွာတပ်ဖြတ်ဖို့သူကြိုးစားပါလိမ့်မယ်။ပြည်သူစစ်ဆိုတဲ့ပြူစောကြီးတွေကိုအရင်ကမှစုဆောင်ဖွဲ့စည်းမြူစီတွေတိုက်ကျွန်းရန်ကားရစ်စရိုင်းဆိုင်တက်အောင်အတင်းအဓမ္မခိုင်းငကိုကမှအခြေခံပညာအားနေခဲ့တဲ့တချို့သောကြည်ရသူကြည်ရသားတွေဟာသွေးစုလေအမှားသတင်းမှတွေနဲ့အချိန်ချင်းတန်းအခါခါပုံသွင်းနေသွေးစုအောင်မူရစီဝတိုက်ကျွေးတယ်လက်နဲ့တက်ဆင်ပေးတယ်မြင်းုံကြိုတက်ပေးပြီးတော့ရစ်စရိုင်းဆိုင်ရုပ်ကန်းတဲ့အလုပ်တွေကိုလုပ်ခိုင်းမယ်တို့လူကျင်တာလူခိုးကျင်တာကိုတတ်ကျင်တာတတ်ငါတို့ခိုင်းတာလုပ်နေပြီးရောဆိုတဲ့လူသက်သမားဓမြရာဇွေဂိုင်းပုံစံမျိုးဖွဲ့စည်းပြီးတော့ပြည်သူကိုရစ်ဆက်စွာနှင်းနှင်းဖို့နောက်ဆုံးထွက်သက်တည်သူတို့စူးစမ်းပါလိမ့်မယ်။ဘာလို့ဆိုတော့သူတက်ထဲမှာလူအင်အားတွေကုန်ပြီ။ကုန်တော့ဘယ်လောက်ဒီဖြစ်လာလဲဆိုတော့အသက်80ကျော်စစ်မှုထမ်းအောင်ကြီးတွေအစယူနီဖောင်းအတင်းပေးဝယ်တနက်ပေးကြံပြီးတော့ကင်းဆောက်ခိုင်းမှုလှုပ်လာတဲ့အခြေအနေဖြစ်သွားပြီ။အာနာမဲ့မှုကြောင့်အစိမ်းကိုထောက်ခံခဲ့သူတွေအားလုံးတေကြမဲ့အခြေရောက်သွားပြီ။အစိမ်းတွေကာလာရောက်ပြီလို့ကျွန်တော်ပြောရမှာပေါ့။အဲ့တော့အစိမ်းတွေထဲမှာမတေချင်ဘူး။ဖြူစင်စွာရှင်းသင်ခြင်းတော့အမှန်နဲ့တရားကိုစဉ်းစားပြီးတော့ပြည်သူ့ဘက်ကိုကူပြောင်းမှာယုံထွက်ပါချိဆက်လို့မရသည့်တောင်မှရတန်တမမိမိနီလန်ပေါင်းစုံသုံးပြီးတော့အပြင်ကိုထွက်ခွာပြီးတော့ဖက်စစ်လုံရက်တွေကနေဝေးအောင်နေကြဖို့ပဲကျွန်တော်စစ်တပ်တွေကလူအလုံးကိုတိုက်တွန်းကြမှာတယ်အဲ့တော့ကြောက်ကြောက်လွန်ရင်းနဲ့တီးသွားတဲ့66ကုန်အတွက်စိတ်မကောင်းဘူးရဟန်းဘဝဆင်းဆင်းချင်းဘဝတစ်ပါးပြောင်းသွားတဲ့60ကျော်တော်လဲဝမ်းနေတယ်အစိမ့်တီထပ်ဖြစ်လာနိုင်ခြင်းရှိတဲ့လူအလုံးအတွက်ကိုလည်းမေတ္တာစကားနဲ့မှာချလိုက်ခြင်းနဲ့အမှန်နဲ့တရားအတွက်ပြက်ပြက်သားသားဆုံးဖြတ်စဉ်းစားပါတော်လမနဲ့ခင်ပါခင်ဗျာနော်အဲ့တော့ကျွန်တော်ကတော့ဗီဒီယိုဖိုင်းလေးကိုရှင်းပါစေလို့ဘိုးကြီးနေမျိုးစင်ပြောတဲ့ဟာလို့ကျွန်တော်အဆုံးထိတော့ကျွန်တော်ဖွင့်မပြတော့ပါဘူး။ကျွန်တော်တို့အဆုံးထိကြည့်ချင်နေဆိုတော့ဘိုးကြီးနေမျိုးစင်ရဲ့သူ့ရဲ့ Facebook Official Page မှာသွားပြီးတော့ကြည့်လို့ရရတယ်ဆိုတော့ကျွန်တော်ရှင်းမှပြောနေတဲ့အတိုင်းပဲဖန်အမျိုးမှာရှိတဲ့ကျွန်တော်မနေ့ကဆိုရင်လည်းဖန်အမျိုးမှာရှိတဲ့တက်မ22ကစစ်သားတွေကိုဟရင်3စီးပြီးခောက်တူခောက်ပြန်မြောက်ပြည်မျိုးပို့ဆောင်နေဒီစစ်သားတွေကလည်းမြေပြင်ရောက်ပြီးတိတ်မကြိုင်မှာကျွန်တော်မနေ့ကဆိုရင်လည်းငရဲပြုံကျွန်တော်ကုန်စစ်သားတွေဆိုတော့ကျွန်တော်မင်းတို့ကောင်တွေစောစီအမြင်မရဘူးလို့မဟုတ်ဒီနားတွေစေတနာလေးတွေပြောချင်တယ်ပြည်သူ့ရုံကိုအခုချိန်ထိဝင်လာမယ်ဆိုမင်းတို့ကောင်တွေအချိန်မီသေးတယ်လို့ပဲကျွန်တော်ဒီနားတွေပြောချင်တယ်ဆိုတော့ကျွန်တော်ဒီနေ့မနက်ပိုင်းလေးကတော့ဒီကိစ္စလေးနဲ့ပဲအဆုံးသတ်လိုက်တော့ကျွန်တော်မုံမားကြီးလည်းစိတ်ကျဉ်နေမှုရလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်ကတော့ထိုးစံနိုင်မယ်ညနေကျမှပဲနောက်ထပ်ဗီဒီယိုပါလေးတစ်ပုဒ်နဲ့ပြန်လာခဲ့ပါဦးမယ်အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေကိုတော့စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ Thank you.